မင်္ဂလာပါခုနမရနော်နော်လို့ခေါ်ပါတယ်ဟောရန်ကုန်မှာနေပါတယ်အခုထိုင်ဝမ်မှာကျောင်းလာတက်ပါတယ်ထိုင်ဝမ်ရောက်တာတစ်နှစ်ပြည့်တော့မယ်ပေါ့နော်ထိုင်ဝမ်မှာနေလို့ကောင်းပါတယ်ဒါပေမဲ့ထိုင်ဝမ်အစားတောက်တွေစားရတော့ကြိုက်ဘူးကိုမြန်မာပြည်အစားတောက်ကိုပဲသဘောကျတယ်ကိုမြန်မာပြည်ကိုလည်းတီးရတယ်မြန်မာပြည်ကိုပဲပြန်ချင်တယ်ဒါပေမဲ့တို့ကျောင်းမှာဒီနေ့ပြောင်းစားဖို့ဒီမှာနေတော့ချိန်တိုင်းတော့ကိုမြန်မာပြည်ကိုပဲကိုပြန်မှာလို့ရွေးထားတယ်။မြန်မာနိုင်ငံမှာဘယ်လိုတိုးတက်မှုရှိလဲဘယ်လိုလေးလာစရာရှိလဲတင်ယူပြီးတော့ကိုနိုင်ငံမှာကိုနိုင်ငံအတွက်အသုံးချမယ်လို့စိတ်ကူးထားရပါတော့။အခုဒီမှာကျောင်းတက်နဲ့အလုပ်လုပ်တယ်ပေါ့။မနေ့ပိုင်းကျောင်းတက်တယ်နေ့လယ်ပိုင်းလုပ်တယ်ပေါ့။ဒီမှာကိုတင်ယူစရာတွေကတော့အများကြီးပဲပေါ့နော်လေးလာစရာတွေလည်းအများကြီးပဲအဲ့ဒါတွေကိုဒီမြောက်တင်ယူပြီးတော့ကိုနိုင်ငံအတွက်ဘယ်လိုထူးခြားအောင်ချမလဲအချိန်တိုင်းကိုနိုင်ငံပြန်ပြီးတော့ရှိရှိတော့ချပါအခုတော့ဒီမှာပင်ပန်းတဲ့အိမ်ကိုတတိရတယ်အဲ့လိုမျိုးရရှိရပေါ့ဒါပေမဲ့အချိန်တန်လို့ရှိရင်တော့ကောင်းမှုဆိုပြီးတော့ပဲတိခံပြီးတော့ကြိုးစားပြီးနေတာပေါ့တကယ်တမ်းတော့မိဝေဖာဝေမိသားစုနဲ့နေရတာမကောင်းပေါ့နော်ခံစားချက်ကိုဒီဘက်မှာနေလို့လိုက်သိမှာပါဒါပေမဲ့ချိန်တက်လို့ရှိရင်တော့ကိုပြန်တဲ့ချိန်တိုင်းအကျိုးရှိရှိနဲ့ကောင်းကောင်းချပြီးတော့ပြန်နိုင်ဖို့ညှော်လင့်ပါတယ်